Peña, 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 Les, Peña, Peña, Peña. ငါတို့ထင်ရင်နာငါတို့ထင်ရင်အဲ့လိုဖြစ်တယ်လားသိရအောင်ဟုတ်ပါဘူးဟုတ်ငါတို့ထင်ရင်နော်ငါတို့ထင်ရင်ညင်နေဥစ္စာသိရအောင်ဘယ်တော့မှညင်နေဘူးကောင်းတယ်ပါတယ်ဘယ်တော့မှညင်တာကောင်းမှုထားနော်အဲ့တော့အခုလက်ရှိငါတို့ကမင်းတို့အားလုံးရေးရေးကျိုးကျိုးစားနေနော်မင်းတို့ကမန်ဒို 20 ကျန်တဲ့အဖွဲ့တွေကိုလည်းထိုက်တဲ့နဲ့သူချင်းချင်းပဲအဲ့လိုအခုလိုမျိုးမစုံမနေနဲ့ရေးရွှေညွန်တာငါတို့ဟိုရန်သူခံပြစ်နေကြတဲ့နေမရမကကြေးရွှေညွန်တက်ပြီးဒီမှာမင်းတို့လုံးမိခဲ့တဲ့ဆက်စွေးမြောင်းတွေရောက်လို့ဒီဝင်လုံးနိုင်ခဲ့ရဆိုတာဒါငါတို့တောင်းတာတတိနဲ့မရအောင်နော်မင်းတို့မှာလှုပ်လို့ဂိုင်းလို့စိတ်တယ်မင်းတို့မှာတတိပြတ်တိရေအရာအောင်နဲ့ပြည့်စုံနေပြီဒါငါတို့ဒီဆန်
ပို့ပြီးအကျိုးမျက်စိရဲ့တိုက်ပွဲတွေကိုခေါ်တော့ဟုတ်ပါတော့ဟုတ်အဲ့တော့မင်းတို့တောက်ပွဲဝင်နေတဲ့အခုလိုမျိုးပဲစိတ်သက်သာသာနဲ့ငါတို့ဟိုကောင်းဆောင်တွေကဘာအတွက်လုပ်လို့နေလဲငါတို့ရေပောင်းဝင်လာတာဘာကြောင့်ဥပထားရဲဆိုတာရွေချက်ကိုသိရနော်ရွေချက်ကိုသိရမယ်ကိုယ်ဤမှန်းချက်ကိုသိရအဲ့တော့အားလုံးနောက်ထပ်တိုက်ပွဲမှာငါဒီချက်ပို့ကောင်းတဲ့တတိယတတိယဒီချက်ပို့ကောင်းတဲ့နော်ငါတို့ဟိုတိုက်ခိုက်မှုတွေဒီချက်ပို့ကောင်းတဲ့ဒီပေါ်ကြီးနဲ့ပေါင်းဆက်ပြီးမှငါတို့အကောင်းဆုံးနောက်ထပ်တိုက်ပွဲတွေကိုအအောင်မြင်ဆုံးပြောင်းသွားတော့မယ်။အဲ့တော့ဒီနေ့အစားအိမ်မှာမင်းတို့ကိုကိုကိုနော်ဒိတ်တပိုင်းရောစီကံပိုင်းရောနော်လူကြီးတိုင်းရောပါအားလုံးပြည့်စုံနေပြီမှာငါတို့တစ်ဖက်အောင်မြင်မှုတွေနောက်ဆက်တော့တိုက်ပွဲတွေခက်လာအောင်မှာအဲ့တိုက်ပွဲတွေမှာငါတို့တို့အောင်မြင်မှုတွေနေနေနဲ့နော်ငါကိုယ်တိုင်လည်းစုံမနေမင်းတို့ဒီနေ့တိုင်းရောနော်အဲ့တော့အဲ့ဒီစကန်နာရောက်ပြီးစီငါပွင့်ရနေရအောင်တော့တယ်မင်းတို့လာတော့အဲ့ဘာသွားတယ်တန်တာလုံးလို့လမ်းကြောင်းမဟုတ်တော့ဘူးလေတော့အကယ်အများကြီးပြတယ်ငါမင်းတို့အချက်မမအောင်ငါထူဆောင်နိုင်တယ်မင်းတို့လည်းအောက်ကနေမှအချက်မမအောင်လိုက်လုံနိုင်နေကြတယ်အဲ့တော့အားလုံးလည်းကျေးဇူးတင်တယ်နောက်ဆက်တိုက်ပွဲကြီးမှာလည်းအတိအကျပုံကောင်းတဲ့အောင်မြင်လေးတို့လည်းအောင်ချဲ့နော်ချော့တိုက်ပွဲတစ်ခုမှာလူလက်နက်ကျွမ်းကျင်မှုဒီသုံးခုမပြည့်စုံရင်မင်းတို့ဘယ်တိုက်ပွဲမှမနိုင်ဘူးနော်ငါတို့ခုမှလူနော်အဲ့ရဲလက်ကြွားလေအားလုံးကလုံးလုံးကန်လို့သိကြတယ်နက်နက်မင်းတို့ကောင်းနိုင်တဲ့မြတ်ကောင်းအောင်ငါစင်ထားပေးတယ်ကောင်းနိုင်တဲ့မြတ်ကောင်းအောင်ငါရှာဖွေပြီးစင်ထားပေးတယ်။နောက်မင်းတို့ကြွတ်ကျင်မှုဒီထဲမှာနေနေတဲ့ကောင်းတဲ့ပုံကတိုင်းဒီခိုင်းနေတဲ့ပတ်သက်ပြီးမှအတွေ့အကြုံများစွာရှိတဲ့ကောင်းတယ်။အဲတော့ဒီလူနက်နက်ကြွတ်ကျင်မှုပြည့်စုံနေပါလေနဲ့တိုက်ပွဲတစ်ခုမနိုင်ငါတို့တွင်ရအောင်ကြ။အဲတော့ဒီနက်နက်ကြွတ်ကျင်မှုကိုဒီထက်နက်နက်လူကောင်းနေဒီထက်ပိုကောင်းအောင်လုပ်ရမယ်။နက်နက်ကောင်းနေဒီထက်ပိုကောင်းအောင်လုပ်ရမယ်။အေးကြွတ်ကျင်မှုနဲ့ကြွတ်ကျင်နေဒီထက်ပိုကြွတ်ကျင်အောင်လုပ်။အောင်ရှင်းလား။ရှင်းဒီမြေအိုက်ဝိုင်းကမလို့မြောက်ကခဏရလို့ဘာလဲခဏချက်ချင်းဒီဘာလဲပုံသူငါတို့ကခဲရန်သုံးချင်းခဲရန်သုံးချင်းရှိတယ်ခဲရန်သုံးချင်းအကားရဲ့ခဲရန်သုံးချင်းခါရဲ့ဝတ်ပြီးမငါကခဲရန်သုံးချင်းငါပြနော်ဟုတ်ပါပြီခဲရန်ချုပ်ပါဘယ်လိုまあこれで食えかいかもしもどうかどうか nó đó có vấn nạn rồi bờ cơ nó đi nhảy để cho chả có lo cho chả vấn nạn cho chả có lo cho chả vấn nạn đó đi nhảy ဘကနော်တော့ကလော့ဘနာလို့ဘကလော့ဒီညိုင်းလေးသွားချာကလော့ချာဘနာ
ทอดชาก็ทอดชาบนหน้าเนาะนี่ไงนี่เนี่ยงาตาลีเบมายောက်นี่ตะเลยนี่เมียนก้าวเยล่ะเฮ้ซีรีเมียนชีแท้มาต้องနေยาบีล่ะเบนနိုင်ငံมาနိုင်ငံဖြတ်จ่อมาราธอนนี่ปี้နေยาบีแลဆိုတာเบมามาส่งซ้านလို့ยามาမဟုတ်ပါဘူးอาณาသိမ့်ပြီးတဲ့နောက်ပိုင်းပြည်သူလူထုကိုအကြောက်တရားတွေရအောင်လမ်းပေါ်မှာလူတက်ပြအိမ်တွေကိုမီးတိုက်ပြအပြစ်မဲ့လူတွေကိုဖမ်းဆီးပြီးတော့ထောင်ချကြောက်လာပြီဆိုရင်တော့ငွေဆက်ကူတွေကိုရိုက်ထုတ်ပြီးတော့ပြည်သူပိုင်ဆိုင်မှုတွေကလုံးပပအောင်လုပ်ခဲ့တာပါနောက်ဆက်တွဲအနေနဲ့အလုတ်အကိုင်မရှိကုံစင်းနှုံးနေတက်ဒုက္ခပင်လဲဝင်းနေတဲ့ပြည်သူစီကအခုံငွေဆိုပြီးတော့ထပ်ပြီးတော့နှိုက်ပါတော့တယ်ဂိတ်ကျေးတွေဟိုကျေးတွေဒီကျေးတွေမျိုးစုံပေးနေရတဲ့ပြည်သူစီကရလီလိုလီအိုးသသေးဆိုသလိုမင်းတို့သားမင်းတို့သမီးငါတို့ကိုပေးဆိုပြီးတော့အခုဆိုရင်ပြည်သူရင်သွေးတွေကိုပါလုနေပါပြီသူတို့တောင်းတဲ့အတိုင်းစစ်ထဲကိုမထည့်ရင်တက်ဆိုင်ရာတွေစီရှိစုမဆုလေးတွေရောင်းပြီးတော့ပြန်ပေးငွေပေးသလိုပေးရမှာဖြစ်သလိုတစ်ခါပေးပြီးလည်းမရနှစ်ခါပေးပြီးလည်းမရသတိရတိုင်းသူတို့တောင်းတိုင်းပေးလို့မဆုံးလှုပ်ကျွေးနေရတော့မှာပါတက်သေးရောက်လို့ရဲဘော်ရဲဘက်စိတ်ရှိမလားဆိုပြန်တော့နှစ်ပေါင်းများစွာသူတို့အတွက်တာဝန်ထမ်းဆောင်လာတဲ့သူတွေတောင်ခြေတန်းကသင်္ဘောကြီးမှာအဆုလိုက်အပြုံလိုက်သေးချေပြက်စီးနေတာတောင်စွန့်သွတ်ဖို့တရားဝင်သတင်းမထုတ်ပြန်ပါဘူးရှည်တန်းမှာသေရင်လဲတွေ့ရအိမ်နေတဲ့ထက်ပြီးတော့မီးတိုက်ထားခဲ့တာပါပဲအခုဆိုရင်ရှည်တန်းနဲ့နောက်တန်းဆိုတာတတ်မတော်မိသားစုတွေအတွက်မရှိတော့ပါဘူးတစ်ချိန်လုံးဘယ်တော့လာတိုက်မလဲငါသားမြန်ဘယ်တော့ကြသွားမလဲဆိုတာဖြင့်ငါတို့မိသားစုတွေအပေါ်ဘုံဘယ်တော့ကြလာမလဲဆိုတဲ့အပူပင်နဲ့နေ့စဉ်နေ့တိုင်းဖိနှိပ်ချုပ်ချယ်တာတွေကြောင့်မျက်ရည်နဲ့မျက်ခွက်ဖြစ်နေရတာပါစစ်သားမိန်းမတွေလည်းလက်နက်ကင်ပြီးတော့တတ်မတော်ကြီးကိုကာကွယ်ရမယ်ဆိုပြန်တော့လဲတတ်ချုပ်ကြီးမိမမပါပါဘူးအခုစစ်မှုထမ်းရမယ်ဆိုပြန်တော့လဲတတ်ချုပ်ကြီးသားနဲ့သမီးပါမှာမဟုတ်ပါဘူးစစ်ရှုံးကန်နီးလို့ရန်သူတွေဝိုင်းခံနေရတဲ့အချိန်မှာတော့သင်းမောကြီးနဲ့အစောဆုံးကယ်ထုတ်တာကတက်ရင်းကမိသားစုတွေကလေးတွေမဟုတ်ပါဘူးကားတွေပါသူတို့တွေရဲ့ကားအကောင်စားကြီးတွေကိုသူတို့အကိုလှုပ်ကျွေးပြုတ်နေတဲ့တက်မိသားစုအသက်ထက်ပိုပြီးတော့တန်ဖိုးထားတာပါအဲ့ဒီလိုစိတ်သက်ရေးရပြတ်နေတဲ့တက်ပါတက်အင်အားဘလောက်ဖြစ်ဖြစ်လက်နက်အင်အားဘလောက်ကောင်းကောင်းမဟုတ်ရင်မခံကျင်တဲ့စိတ်အမှန်တရားကိုမျက်နှိုးတဲ့စိတ်လွတ်လပ်ခြင်းနဲ့စိတ်တွေနဲ့အာနာရှင်အမြင့်ပြတ်ရမယ်ဆိုတဲ့ခံယူချက်တွေနဲ့တိုက်နေတဲ့တော်လန်ရေးတပ်ဖွဲ့တွေကိုဘလို့မှမနိုင်နိုင်တော့ပါဘူးကိုသားကိုသမီးဘယ်ပြောက်လို့ဘယ်ရောက်သွားမှမသိအောင်တစ်ချိန်လုံးစိတ်ပူနေရတဲ့အပြင်ကို့ရွာကိုမီးရှို့ကို့အမေကိုပြန်တတ်တဲ့သားတွေသမီးတွေမဖြစ်စေချင်ရင်ကိုသားကိုသမီးတွေကိုရှုံးမဲ့ဖက်ကစစ်ထဲဝင်းဆိုတာမျိုးမဖြစ်ဖို့မိဘတွေအနေနဲ့အကောင်ဆုံးဆုံးဖြတ်ဖို့အချိန်ရောက်နေပြီဖြစ်ပါတယ်ဆိုတဲ့အကြောင်းတင်ပြလိုက်ရပါတယ်